73စီအရေးသွေးစစ်ဆေးဖို့တက်ခွဲခန်းကိုလာမယ့်ဇန်နဝါရီလပိုင်းမှာစတင်လက်ပတ်နိုင်မယ်လို့မြန်မာနိုင်ငံ73စီဖြန့်ဖြူးရောင်းချသူများအသင်းကပြောပါရယ်ဟိမာဝင်းကတင်ဆက်ထားပါရယ်ရှင်လက်ရှိဈေးကွက်တွင်မှာရောင်းချနေတဲ့73စီအရေးသွေးစစ်ဆေးနိုင်ဖို့အတွက်73စီအရေးသွေးတက်ခွဲခန်းကိုမြန်မာနိုင်ငံ73စီဖြန့်ဖြူးရောင်းချသူများအသင်းကဦးဆောင်ပြီးရန်ကုန်တိုင်းတန်လျင်မြို့နယ်မှာရှိတဲ့တိလဝါမှာတည်ဆောက်ခဲ့တာပါစစ်တုံးစီအရည်သွေးစစ်ဆေးဖို့အတွက်တက်ခွဲခန်းအလွယ်တကူမရှိတာကြောင့်ဈေးကွက်ထဲမှာပြန့်နေတဲ့အရည်သွေးနှိပ်စစ်တုံးစီတွေကိုလည်းအလွယ်တကူစစ်ဆေးဖို့ခက်ခဲနေပါတယ်။ဒီဈေးစီပေါ့ဒီဈေးစီစစ်ဆေးတာနဲ့ပတ်သက်လို့တော့ကျွန်တော်တို့တက်ခွဲခန်းကတရားရခိုင်တော့တည်ပြီးစီပါပြီ။ဓာတ်စီစစ်ဆေးမှုနဲ့ပတ်သက်လို့ရှင်ဓာတ်စီမှာစစ်ဆေးရမယ့်အချက်က14မျိုးလောက်ရှိပါတယ်။အဲဒီမှာကျွန်တော်73မျိုးကျွန်တော်တို့စစ်နိုင်ပါပြီ။အစင်းနဲ့ဖြစ်ပါပြီ။တစ်မျိုးကတော့ကျွန်တော်တို့နိုင်ငံသားဓာတ်ပစ္စည်းတစ်ခုကျွန်တော်တို့လိုအပ်တဲ့အတွက်ကြောင့်အဲ့ဒါမှားထားတာ။နောက်ထပ်နှစ်ပတ်လောက်ဆိုရင်တော့ရောက်ပါမယ်။နောက်ထပ်နှစ်ပတ်လောက်ဆိုရင်တော့ကျွန်တော်တို့ဓာတ်စီတွေပဲတရားရခိုင်ပေါ့အပြည့်ကျွန်တော်စစ်ဆေးနိုင်တဲ့အနေထားဖြစ်သွားပါမယ်။ဒီတွင်းမှာရောင်းချနေတဲ့73စီအယောင်ဆိုင်တွေအကြီးအတွေ့တက်ခွဲကံမှာလာရောက်စစ်ဆေးဖို့အတွက်သက်ဆိုင်ရာလုပ်ငန်းရှင်တွေပြန်လည်ဖြန့်ဖြူးတဲ့ကုမ္ပဏီတွေနဲ့မြန်မာနိုင်ငံ73စီဖြန့်ဖြူးရောင်းချသူများအသင်းကအသေးစိတ်ညှိနှိုင်းပြီးသဘောတူညီမှုရအောင်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဆိုင်တွေကပေးတဲ့ sample ဆိုတော့သူတို့ကသူတို့ပြလို့မရဘူး။အဲ့မှာ customer တယောက်ကနေပြီးတော့မှတိတတိလို့ပြောပေးလိုက်မယ်ဆိုရင်ဒါမှန်ကန်တဲ့ဆက်ပဲရောက်ဖို့လည်းမခင်းရမအောင်ကျွန်တော်အဲ့လောက်ကြီးစဉ်းစားထားပါတယ်ဒါပေမဲ့လုတ်တာတော့ဘယ်မှမလုတ်ဘူးလေဘယ်နိုင်ငံမှာအဲ့လောက်မလုတ်ဘူးเนาะနိုင်ငံတိုင်းမှာလုတ်တာတော့သူ့သက်ဆိုင်ရာကုမ္ပဏီကပဲတာဝန်ခံတယ်သက်ဆိုင်ရာကုမ္ပဏီကတာဝန်ခံပြီးတော့သူ့အတူပဲအရေးသွေးချင်းမျိုးလုတ်တယ်ပေါ့เนาะဒါကျွန်တော်တို့နိုင်ငံမှာတော့ကျွန်တော်တို့အနေထားနဲ့သူလုတ်ဖို့လိုမယ်စစ်တုံးစီတက်ခွဲကန်းကိုတော့နှစ်နှစ်နီးပါးတိစောက်ခဲ့ပြီးအမေရိကန်ဒေါ်လာ1တန်းခန့်ကုန်ကျခဲ့ပါတယ်မြန်မာနိုင်ငံမှာရောင်းချနေတဲ့စစ်တုံးစီအယောင်ဆိုင်1000ကျော်ရှိပြီးစစ်တုံးစီဖြန့်ဖြူးရောင်းချသူများအသင်းမှာတော့အသင်းဝင်300နီးပါးရှိတယ်လို့ဆိုပါတယ်ကျမဟိမာဝင်းပါ